my shoes. I love my shoes. My sneakers. Hello guys, welcome from my channel. ကဲဒီနေ့ကတော့ကျွန်တော်တို့ Connect Shopping ထွက်မှာဖြစ်ပါတယ်။ခဏမိုးရခင်အင်ကြီးအရင်ဝင်နှမ်းပါတယ်။ဒါကတော့ Harry Potter နဲ့ Puma နဲ့ collab လုပ်ပြီးထုတ်တာ။ Howard Quidditch Cup ကွင်းပုံစံနဲ့ Gryffindor နဲ့ Slytherin နှစ်သင်းနေရာယူထားတဲ့ပုံလေးနဲ့မဟိုက်တယ်ဗျ။အရောင်ကတော့2ရောင်ပဲရ။ဒါလေ Harry Potter collab ပဲ။ Gryffindor, Slytherin, Puma Palamo. ခဏဘူးလေးတော့ might ဒါတော့လုံးဝ special ပဲပေါ့နော်exclusive item ပြောလို့ရတယ်ဒါလည်း Puma နဲ့ Harry Potter နဲ့ collab လုပ်ပြီးထုတ်ထားတဲ့ဖနက်ပဲဒါနောက်မှာ H ဆိုတဲ့စလုံးလေးပါတယ်ပြီးတော့ဒီ house တီရဲ့ logo ဒီစိတ်လေးပါတယ်လုံးဝ detail လေးသေးစိတ်ပါတယ်ပေါ့နော် brand တခုပြီးတခုလိုက်ကြည့်ရလှုပ်ရှုပ်တော့တခါရဲအကုန်ရှိရဲ့ ABC map ကိုပဲတွားလိုက်တယ်ဗျာအဲဒီမှာဝင်ချင်းမှာလုံးဝ brand မျိုးစုံရဲ့လက်ရှိ trend ဖြစ်နေတဲ့ဖက်နက်တွေစုပေးထားတာပေါ့နော်အခုက Puma counter သူ speaker OG ခက်စားနေတော့မယ်ဆိုတော့ဒါအဓိက speaker တွေပြီးတော့ဒါပါလာမှုတော့ကာလာလုံးရှိရယ်ပြီးတော့အောက်ကဆိုးအထူအပါကြိုက်တာရွေးလို့ရတယ်။ Puma ပြီးတော့ Adidas ပေါ့ဗျာ။ဒါကတော့ဘလို့လဲခက်စားနေတဲ့ Adidas Taekwondo retro fashion တွေခက်စားတာဆိုတော့ဗျာဖက်နက်တွေဟိုးအရင်တုန်းကဒီဇိုင်းမျိုးတွေသူတို့ပြန်ထုတ်လာကြတာပေါ့နော်အဲ့ဒါဟိုမှအခုထပ်ပြီးတော့ခက်စားတာဘောကန်ဖက်နက် style တွေပဲဒီထဲကရွေးမယ်ဆိုရင် special ရှိမယ် taekwondo ရှိမယ် color လည်းတော်တော်စုံတယ် design လေးကတော့မိုက်တယ်ဆိုဒါပေမဲ့ဒီပုံမှာပဲSamba ပြီးခဲ့တဲ့နှစ်ကနာမည်ကြီးခဲ့ Adidas Samba နဲ့တိတ်မကွာအောင် Adidas ပြီးတော့ Nike မှာလည်းဒီ Cortez တွေပေါ့နော်ဒီ retro design တွေပါပဲခုနောက်ပိုင်းဘယ် brand ပဲကြည့်ပြန်ခက်စားနေတာဒီမှာတော့ Air Force 1ကို color စုံရှိရယ်ဘယ်တော့မှမယိုးတဲ့ Air Force 1ပေါ့နော်နိုင်ပါရဲ့ color လေးရပြီးတော့ဒီ Adidas ကP6000 ခုနောက်ပိုင်းဒီ shoe တီထူထူတွေ trend ဖြစ်နေတဲ့ဖြစ်ဆိုတော့လေမိုက်တယ်ဒီဘေးက Nike Pegasus ဒီလို style တော့ main ကလေးကြိုက်ကြတယ်ဒီ brand ကထိုင်မှာတော်တော်စီးကြတယ်ဗျသူက waterproof shoe ပေါ့နော် outdoor shoe ပေါ့ Palladium လို့ခေါ်တယ်စီးလို့တော်တော်ကောင်းတယ်ဗျကျွန်တော်မိမစီမှာ2ရန်ရှိဒီ Palladium ဘေးကကောင်တာတော့သူက Timberland ကောင်တာပေါ့နော်အလေကကောင်တာတော့သူက sale ချထားတာsale ချတော့သူက percentage ကတော့အစားပဲပေါ့နော်အဓိကတော့ Timberland ဆိုတဲ့အတိုင်းပဲသူကbook တွေကအဓိကတင်ထားတာပေါ့နော်များအဖြစ်အောင်ကျွန်တော်တို့သိမကြဒီကောင်ကတော့ Fella design တွေတော့တိတ်မကွာပါဘူးဗျာbrand တစ်ခုနဲ့တစ်ခုအခုနောက်ပိုင်းဒီ retro style တွေဆိုတော့အကုန်လုံးကဒီ retro pattern တွေပဲလိုက်ပြီးထုတ်နေကြတာပေါ့နော်နောက်တစ်ခုက van counter van design လေးတွေမိုက်တယ်ဗျ van ကတော့အမြဲဘယ်တော့မှမယိုးဘူးပေါ့နော်ဒီမှာတော့သူ collection အသစ်တွေထွက်ထားတယ် premium school music collection ပြီးတော့ဒါက super low pro collectionဒီကောင်လည်းတူတူပဲဗျာခုနပြောသလိုပေါ့ဒီ Bogan Fitness style retro style တွေပဲ brand တွေအကုန်လုံးကဒီ trend အောက်ကိုလိုက်နေကြဆိုတော့အကုန်လုံးဒီပုံစံတွေပဲထုတ်နေကြတာပေါ့နော်တိတ်တော့မထူးဆန်းပါဘူးဒီမှာတော့ဒီစိတ်တွေကအစုံပဲဗျ sketcher counter လည်းရှိရယ်တခြား
ဒီစိတ်တွေလည်းအများကြီးရှိရပေါ့နော်ဒီလိုမျိုး slipper design တွေလည်းရှိတယ်ကျွန်တော်အသိမကြိုက်ဘူးဒီ style မျိုးတွေဒါကတော့ United States brand လို့ပြောတယ် American brand ပေါ့ပေါ်နေနေရှင်းတယ်ဒါတွေလည်းခုနောက်ပိုင်း trend ဖြစ်နေတယ်ဒါကတော့ New Balance တီးတန်ရောင်းတဲ့ဆိုင်ပေါ့နော်ဒီမှာနောက်ဆုံးထွက်ထားတဲ့ model တွေတော်တော်များများအကုန်ရှိ New Balance ကခုနောက်ပိုင်းဟို trend ဖြစ်လာတယ်ပေါ့နော်သူစီးရတာလည်းပေါ်ပါရှိတယ် stylish လည်းဖြစ်တယ်ဆိုတော့အခုနောက်ပိုင်းဒီကောင်တွေတော်တော်လေးကိုနာမည်ကြီးလာတယ် New Balance ကသူ T-shirt တွေဘောင်းမီလည်းထုတ်တယ်ဒါပေမဲ့တကယ်တော့ New Balance က sport brand ပဲပေါ့နော်ဒါဆိုရင်ဒါခုမှထွက်ထားတဲ့ T-shirt နဲ့သူဘောင်းမီနဲ့တခါလေးတွဲရ style ပေါ့နော်ဒါရီဆိုလို့ရှိရင်လည်းဒါထွက်ထားမှာကြာသေးဘူးဒါက New Balance တဲ့ 1000N ဟိုမှာသူကာလာမျိုးစုံရှိတယ်ဒီတော့အပြောင် style ပေါ့နော်ဒါလေးမိုက်တယ်ဗျာကြာလှတာတော့ကုံလှတယ်ဗျာဒါတော့ outfit check ပေါ့နော်ကြုံလုံးလေး I am home နောက်ဆုံးတော့ New Balance ကိုပဲရွေးချယ်လိုက်ပြီဗျာထင်းတော့မကြီးနဲ့ကျွန်တော်တို့မဟုတ်ကျွန်တော်မိန်းမအတွက်ဘာ model လဲဆိုတော့နောက် blog မှာပဲပြတော့ See you in the next video peace